တိုက်ခန်းလေးတစ်ခန်းအရန်မှာလှပပြီးတော့အမျိုးတွေကိုတော့အိမ်တက်ပွဲထမင်းဖိတ်ကျွေးလို့မျက်နှာရမယ်တိုက်ခန်းမျိုးနဲ့ရောင်းချပေးမယ်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးပါတာဂီတာ1အနော်မာမှာငါးတက်တိုက်ငါးလွာကို18ပေ54ပေအခန်းရှယ်နှခမ်းဖွဲ့ထားတဲ့အများဆုံး3မိထားတဲ့အရာမီးတိုင်းနေအများဆုံး3မိထားတယ်မီးတိုင်း4ခု5ခုအထိကို3မိထားတယ်နေရကက်မီးအလှတွေပါမယ်တိန်လုံးမီးလိုက်တဲ့ဆေးလိုက်တဲ့ကျွေပြားတဲ့အားလုံးအစ်တွေနဲ့လက်တင်နေအထုပ်ဆွဲတဲ့ဆွေမျိုးတွေကိုထမင်းဖိတ်ကျွေးအိမ်တက်ပွဲလုံးလို့ရမယ်တိုက်ခန်းအဲ့တိုက်ခန်းလေးကိုရောင်းချပေးမယ်ဈေးနှုန်းက1250ကိုညှိနှိုင်းရောင်းချပေးမယ်မရတော့ဘူးတင်နေတဲ့အရင်တော့ကြိုက်ခဲ့တဲ့သူတွေကျွန်တော်ရှိမှလာရောက်ဝယ်ယူနိုင်တယ်ဒီအခန်းလေးကိုရောင်းချပေးတဲ့အချိန်ဝယ်ယူပြီးတာနဲ့လုံးဝလူကြီးမင်းအနေနဲ့အိမ်တက်ပွဲလုပ်ပြီးတော့အမင်းကျွေးတဲ့အခန်းလေးဖြစ်တဲ့လုံးဝအရန်ဟိုမှာလှပပြီးတော့လက်စွေဆန်တဲ့တိုက်ခန်းလေးဖြစ်တယ်အဲ့တို့ကြောင့်ဒီတိုက်ခန်းလေးကိုကြည့်ကျင်တယ်စိတ်ဝင်စားတယ်စုံစမ်းမေးမြန်းသိရှိကျင်တယ်ဆိုလို့ရှိရင်ကျွန်တော်ဖုန်းနံပါတ်09-459-09-68-59-69-29-29 ဆက်သွယ်မေးမြန်းစုံစမ်းနိုင်ပါတယ်ကျွန်တော်တို့ဥမှုကျိုးတော့ဖြစ်ပါ